ချောက်တက်ချင်လို့ခိုင်နေဝင်ကိုလိုက်ရှာနေတဲ့အချင်းတိုင်းသူလေးမိတောင်းနင်းလာပါရှင်ချင်းတိုင်းသူလေးမိတောင်းကချောက်တက်ချင်လို့နဲ့အတွက်ခိုင်နေဝင်ကိုလိုက်ရှာနေရပဲဖြစ်ပါတယ်။ဒီမရဲ့တက်ကဆက်ချောင်းနဲ့ရှိပါပြီ။ဒီမကဆွေမျိုးသားချင်းနဲ့ရှိပေမဲ့လေကိုဖြစ်သူကမလေးရှားမှာဖြစ်ပြီးအမအမေကတော့အိမ်ထောင်ကိုစီနဲ့ဖြစ်နေပြီ။ဒီမနဲ့လည်းဆက်သွယ်ရှိကြတော့ပါဘူး။ဒီမက
ရွက်ကွက်ကသူတွေကိုကူညီတောင်းပြီးဆရာမခိုင်နေဝင်ကိုလာရှာတာပဲဖြစ်ပါတယ်။မွေးစားမိဘတွေကသူမကိုကြောင်းတက်ခိုင်းမယ်ပြောပြောထားပြမယ်လို့ပြောတာမို့သူမကလိုက်လာခဲ့တာဖြစ်ပြီးသူတို့စီရောက်တဲ့အခါမှာတော့ကလေးထင်းပေးရတယ်လို့ဆိုပါတယ်။မွေးစားမိဘတွေမှာသူမပြင်ကလေးတယောက်ကိုမွေးစားထားပြီးကလေးနေနှုတ်မတော့ရတာဟာလည်း၄လလောက်ရှိပါပြီ။သူမကကလေးလေးကိုထမင်းရည်နဲ့ငပြောသီးနဲ့ရောပြီးတိုက်ပါတယ်။သူမကကလေးလေးကိုတနာတဲ့အတွက်မွေးစားမိဘတွေစီကနေအတူတူထွက်ပြေးလာခဲ့ကြတာပဲဖြစ်ပါတယ်။သူမတို့ထွက်လာတော့ဘာမှမပါပေမဲ့သူမကကြောင်တက်ချင်တာမို့ကြောင်ပြောင်းလက်မှတ်နဲ့မပုံတင်ယူလာခဲ့တယ်လို့ပြောပါတယ်။အရင်ကဆရာမခိုင်နေဝေတို့က43ရက်ခွက်မှ KR ဖွဲ့တာကိုသူမကတီးတဲ့အတွက်လာရောက်ရှာဖွေတာဖြစ်ပေမဲ့ရှာမတွေ့တော့အနီးနားကသူတွေကိုကူညီတောင်းရတယ်လို့ဆိုပါတယ်။သူမကကလေးလေးကိုလည်းဆရာမခိုင်နေဝေစီမှာထားချင်တာကြောင့်ကူညီပေးပါဆိုပြီးပြောခဲ့ပါတယ်။သူမကကလေးလေးကိုဆရာမခိုင်နေဝေစီကိုပို့ချင်ပြီးဆရာမခိုင်နေဝေစီရောက်ရင်ကလေးလေးဟာကောင်းကောင်းနေရမှာဖြစ်ပြီးနို့လဲဝဝလင်းနေတော့ရမှာလို့ဆိုပါတယ်။ဆရာမခိုင်နေဝေစီမှာဆိုရင်ကလေးလေးကိုစိတ်ချရတယ်လို့ဆိုပါတယ်။ဆက်လက်ပြီးသူမလည်းကြောက်တက်ချင်တဲ့အတွက်သူမကိုလည်းကူညီပေးပါဆိုပြီးပြောခဲ့ပါတယ်။ဒါကြောင့်သူမဟာဆရာမခိုင်နေဝေကိုလာရောက်ရှာဖွေခြင်းပဲဖြစ်ပါတယ်။သူမကဆရာမခိုင်နေဝေနဲ့သမီးနဲ့ကလေးလေးကိုကူညီပေးပါဆိုပြီးပြောခဲ့ပါတယ်။ကဲပရိသတ်ကြီးတို့ရေမိတောင်းနဲ့ကလေးလေးကိုပရိသတ်ကြီးတို့လည်းနိုင်တဲ့လောက်ကူညီပေးဆူတောင်းပေးခဲ့ကြပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။